acting like there's nothing wrong, but you need love. ကိုကတော့လိန်ကြောင်းလေးဖက်စိတ်ချင်တာတော့အင်္ဂလိပ်ရဲ့ဟိုမိမိကိုအားကြောက်လို့ဘောနော်အမေစုံမှုစုမွားဘွားနဲ့ကိုယ်အသက်20 မင်္ဂလာဆောင်လို့ရမှာဒီလိုရည်စားရရကြားရလို့ရမှာဟိုလိန်ကြောင်းလေးဖက်စိတ်ချင်တာမဟုတ်ပါဘူး။ဟိုဒီလိန်ဖက်စိတ်တာလို့ရုပ်ပိုင်းဆိုင်ရာကြောင်းလေးတာတော့လည်းအမှန်တမ်းပြောရင်တော့ကိုယ်နဲ့သူနဲ့တူရယ်လုံးနဲ့နှစ်နှစ်ကဆော်ပါမှလည်းပြင်ဆင်ကြောင်းလေးထားတယ်မရှိသေးဘူး။ဘောတော့မျက်နှာအစားဘောတော့ဒီတိုင်းခန္ဓာကိုယ်ဆိုလို့ရှိရင်လည်းအဲ့ဒီမှာဆိုလို့ရှိရင်ပေါင်း100ကိုယ်
ကိုလည်းဆောင်ကျင်လာတယ်ဒီလိုကြောင်တော့တငယ်ချင်းလေးဆိုလို့ရှိရင်လည်းအဲဒရင်းမှာပြန်တွေ့ဆိုရင်အသားသမီးကြောင်တော့ဆိုကိုလည်းကိုဘွားအနေနဲ့ကိုရောမိသားစု life လေးကိုလိုချင်တာပေါ့ဒါမဲ့ကိုရမင်းဖြတ်ဖြစ်နေရောလဲမဖြစ်နိုင်တဲ့အဆုံးထိတော့ claim ဝေဖို့ဓာတ်ပြီးတော့မတွေးထားပါဘူးတဘာဝအရန်လွန်တဲ့ဟာဒါမဲ့ကိုရဲ့ life လေးမှာကိုနဲ့ကိုချင်ရမဲ့သူနဲ့ကတော့ဘွားလက်တွဲဖြစ်တဲ့အချိန်ပေါ့တန်းကြယုံကြည်မှုလဲကိုရရှိတဲ့အချိန်ညာရင်တော့အဲ့လိုကိုွဲပြီးတော့ဖြစ်လာမှာပါကျွန်တော်ပါမော်ရယ်မြင့်နဲ့ကားလေးရဲ့စီစဉ်လို့ကားသွားလဲရပါကားရောင်းလိုက်တယ်ဗျာရောင်းပြီးတော့အစ်စ်ထက်သွားဝဲရပါတော့။အဲ့နဲ့သွားဝဲရင်လည်းညီမလေးရဲ့သူကျဲတဲ့ကားဝဲရတယ်ပေါ့နော်။ညီမလေးအတွက်လည်းတစည်းဆိုတော့သူ့အတွက်လည်းတစည်းဝဲဖြစ်တယ်ပေါ့နော်။ပြီးရင်ဒါမဲ့နေ့ရက်စလုံးတူတူသုံးပါပဲလေ။ဒီလိုလုပ်ငန်းသုံးသွားလာတဲ့အတူဝဲဆိုတော့အဲ့လိုတွေအတွက်ဝဲပေးဖြစ်တာပါ။ကျွန်တော်တော့ပေါ့ပါ။ခုနောက်ပိုင်းအဓိကထိုးနဲ့လာရဟိုမိတ်ကပညာရှင်တို့ခေါင်းလို့တို့လိုပါလို့ပေါ့နော်။တို့ရဲ့ comment တွေဆိုလို့ရှိရင်ဟိုကလောင်မြင့်မြတ်တဲ့ယောက်ျားလေးဘွားကိုရပြီးတော့မှာဘာလို့မင်းမရှာဖြစ်နေတာလဲဆိုတော့ပြောချင်တာဟိုဘယ်မိဘမှတော့သားစုပန်နဲ့ညောင်မင်းကြီးသွားပြီးတော့အချောက်မွေးရပါစေလို့ဒီလိုတယောက်မှဆူတောင်းလို့ရတော့မရှိဘူးဆိုတော့တော့ဟိုယောက်ျားဆိုလည်းယောက်ျားဆက်စစ်မိမဆိုလည်းမိမဆက်စစ်ဖြစ်ချင်တာပဲဒါပေမဲ့ဘွားမှရွေးချယ်စရာမရှိတဲ့လမ်းတစ်ခုကိုရောက်နေလို့တယောက်မင်းလည်းရတော့လေဒီတိုင်းပဲဆက်သွားတာပဲအဆင်ပြေတယ်ဘာလို့ရွေးချယ်စရာမရှိလဲဆိုတော့ကိုယ့်ရဲ့စိတ်ကြီးကမိမအတူတူဆောင်းမိမလို့ဖြစ်နေတဲ့ဥစ္စာလူတယောက်ကိုအဲနေယောက်ျားဖြစ်ပါမိမတွေပါဆိုတော့အဆင်ပြေမလားပေါ့နော်အဲ့ဒါလေးတော့တို့တွေးရမယ့်အပိုင်းမှာပါပါနော်ပြီးတော့ဟိုမင်းရှာဆိုတော့တို့လက်မခံနိုင်တဲ့လူတွေကတော့ထင်တယ်ဗုဒ္ဓဘာသာဝင်တော့မဟုတ်လောက်ထင်တယ်ဘာလို့လဲဆိုတော့ဗုဒ္ဓဘာသာဝင်ဆိုရင်တော့ကိုင်ကိုင်ကြီးဂျိုတရားကိုယုံရမယ်အဲ့လိုဝေဖန်တဲ့သူတွေကများသွားဖြစ်တော့သူထင်မှားတယ်အကောင့်အတူတွေပြီးရင်ဟိုပေါ့နော်ဟို knowledge မရှိတဲ့လူတွေပေါ့နော်အစ်နဲ့မရှိတဲ့လူတွေလောက်ပဲလို့တော့ထင်တယ်